အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရောက်ရှိနေတဲ့နေရာတော့ဒီထိုင်ဝမ်နိုင်ငံတောင်ပိုင်းကောက်ရှုံမြို့ကနံပါတ်ကြီးရဲ့ Tourist Night Market တစ်ခုဖြစ်ပါတယ်ဒီ Night Market မှာဗားရရမလဲဆိုတော့ကျွန်တော်လည်းအတူလိုက်ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်တို့ဒီလိုညာစီပွဲစီတိုင်းမှာဒီလိုအယုတ်ပစ်တာတို့အယုတ်ကောက်တာတို့ကတော့မပါမဖြစ်ပဲနေရာတိုင်းမှာရှိတယ်ဒီ night market ကညနေ 9:00 ကနေပြီးတော့နောက်တရက်မနက် 2:00 အထိဖွင့်တယ်ဟောဟောမင်းတို့အေးဗျာမင်းစမ်းတော့ဝတ်တယ်မှာဆက်ကြည့်ရဒီထိုင်ဝမ်ကဒီသူတို့တောင်ပိုင်းထိုင်ပင်နဲ့ဒီဘက်မြောက်အဲမြောက်ပိုင်းထိုင်ပင်နဲ့ဒီတောင်ပိုင်းထိုင်းနဲ့ကောင်းရှုံဘက်ကအစားတောက်တွေကတိတ်ပြီးတော့မတူအရသာလေးနည်းနည်းကွဲဒီဘက်တောင်ပိုင်းကအရသာနည်းနည်းပိုလေးပြီးတော့စပူဟာစတော့တော့စားရတာပိုပြီးတော့အရသာတွေ့ရလို့ပြောလို့ရတယ်ဒီလိုဗေလန်းပြီးဗေညာမှာထားတာပြီးတော့ဒီလဲမှာဟိုစားလို့ရတဲ့နေရာလေးရှိရောဟင်ဒါအတီးဖြော်ရင်ဒါအကျော်ဆိုင်နေတော့ဒီလိုလမ်းပြီးမှာ AC စားလို့ရအောင်လမ်းလေကောင်မှာ AC စားလို့ရဆိုင်နေရကြတော့အေးလမ်းဗေညာမှာရှိရဒါတော့ time tea ပေါ့ဒါပင်နေစားအဆွေရှိတယ်အဆွေကဘေးပဲညာဒါလိုအကင်နေပေါ့သူတို့စီမှာဒီအလိုကင်လေးညာနာမည်ကြီးတယ်အစားများကြထိုင်နေနေတူတယ်။အဲ့ပြင်နေထိုင်တာလို့မသိဘူး။အော်ဒါ6နိုင်အီရန်ကြီးကကားပေးမလားနော်။ငါးပီရန်6ရန်။ပိတ်ချလိုက်တာပြီးရ။ဘို့ဆိုင်ရတယ်။ဒါကြောင့်သူစီမှာဒါပြောင်းမှုပြုတ်။ပြောင်းမှုပြုတ်ကိုသူကအလေးချိန်နေရောင်းလား။အဖူးလိုက်မဟုတ်။အဲ့ဒီမှာပြောင်းမှုပြုတ်ဈေးကြီးတယ်။လာတော့တာတူဒါကြတော့တာကိုရာကီလာဘယ်လိုလဲရေပွဲလုံးဒါဝပ်ပေါင်းကြောင်းမျိုးဟဲ့ဗျာဟဲ့ဗျာဟောရှာဘူးဟောပေါ်လာဒါအကင်ဒါကြတော့ဒီကြီးကလည်းရေပွဲလာအဲ့လိုမျိုးဒီဝတ်ချရောက်လေ။ဘာဝတ်သားရဲ့စာရဲ့ဟိုသုံးသက်သားဝတ်ချရောက်တော့။ဆိုင်ပိတ်ကုန်ပြီ။အတားတော့ပါပဲတီးပါမိတီသားကြတော့သူတို့အစိမ့်နေကိုလက်လက်ဆက်ဆက်ကိုဒီရတရားယူမယ်ဆိုလို့သူတို့ပင်တာကိုကြော်ပေးချက်ပြရတယ်။သူကြားသေးလား?
不好不好，好不行不行。今天啊，叫做茶叶酥肉，哇，撇的卤烟那的。比较中大的钱，那农家多的白，那古村山来闻见了，伢山来闻见了气哟。但是那边，哎，大家是那边的路线咯，路多少米嘞？比较桥南那边，山，哎，西南姑娘老师路线都是什么？一米啊？嗯。我们的路线台湾的路没有，都要 public area 嘛，也到过没去过。那第二个 tourist night 嘛，该去了啦，我们对不对嘛？ foreigner 去的，你来嘛，你到了一下。我他妈 crappy 呀，一般的去。哦，我们这啊！啊！就这样，只有这样了没有？我大概遇到不能有哎，他们都这样搞你神啊！那些话就，嗯，啊，都这样，我大概遇到叫这个米饭都一千多呢，三倍啊！就是那样了，那三倍都挂的。拿了 strawberry。是嘛？噶加入做接脚哩，啊接骨嘛，啊标哦，接得好吧？没那麻烦事，我管那麻烦事。到底嘛接脚，下溜脚。打着了，是会。哦，没事，给。大家都准备爆出来呢，我到。家伙，我帮着了。家伙 ，sorry， 我都吐出来，这球我断。啊，弟弟，你没弟吧？都吐出来。啥鸡不会给？鸡不会啦，给我两杯。哎，那我煮了煮完了。啥不送？什么？不送你看哦，咋去那咋的？我最近就在啥减肥啊，谢。还有没啥减？咋一个么？平安乐，大家都是嘛的哇，就叫嘛，就叫嘛，他妈啥都别了。你别呀，屁股叫做三毛，我让我们叫江边都来开车玩呀。你妈第一年的呀？大我，我哪有？没，大我有，哪里有？ဒီမှာကအဲ့လိုกินပေးရတယ်နာမည်ကြီးရဲ့ဘေးရတယ်လို့ကက်ကြီးကက်စထိုးပြီးတော့လုပ်ပေးရအဲ့လည်းနာမည်ကြီးမဲသားတို့ဝတ်သားတို့ဟမ်ဟောဒါစားဟုတ်တယ်လေစားနဲ့กินပေးရဘယ်လိုဆိုအော်တော့အကုန်လုံးစားနဲ့กินပေးရ谁记啊？这个彭南山也来写。大家成名就要在。不管现在都是录演面，啊，或者背带，哦，背带嘛，录内带。哈，我帮不了的。比如在台湾耶，比如讲人家是台湾，阿拉有老大老大下哩，阿拉现在老大老大下不？哎呀，老啊没办法骗，你还蛮是。
ซีนั่นนี่ซีผ่อเลยซุปเปอร์อีเดียวนาชิเต้ครับดากะจาโรดากะอาจารย์หิมวะนี่หึป้าตัวเหรอเอาล่ะเอาดิโอบาละหมดเลยဒါကြောနနတိမုတ်သူစီမှာအဲ့နနတိမုတ်ကလည်းနာမည်ကြီးရဲ့ဘာဟာပြ Well I get basically my sort of my mother Park Warriors ဟိုကနန်းဆန်လို့ဘောဟိုတော့ဆိုင်ဆောင်းဘောဟိုဆိုင်ဆောင်းလားဟာကြည့်ရကာကျွန်စီကဟိုအွားကျန်းကြော်လိုမျိုးသူကကော်ကြော်ပြောင်းအောင် maybe a good move too yeah I just make some money ဘယ်လိုနေရလဲ quality ကောင်းတယ်ဒါလည်းတော့ဆိုတော့ခိုင်းတယ်ဘယ်လိုလဲ can you talk time ဝေါ့ကြောင်ဝေါ့ကြောင်မှာဝတားလေးကိုဝတားဝတားအောင်မှာအစားထွက်တာနော်ငါငုံကြောင်ဒါကဝတားအောင်မှာအော်ဝေါ့ဝေါ့ဝတ်ပေလီကိုမှာအစားထွက်တာပဲလီကင်ချီရိုးဆိုတော့ဒီဟိုဝတ်ဦးရေဟုတ်ဝတ်ပဲလီကင်ချီရိုးတို့ရွှေမှားသွားရတော့လေနားလေပြပါလို့နားလေအကျော်ပဲဒီမှာတော့အရင်ပေါ့ဟိုကဆက်ပြီးကွန်မန်တာခဏလာခဏတော့banana pancake 我腦中已經有好幾隻貓了今天啊不如不要這邊我弄架好了曬你裝了沒啊廢狗金奇波和 cheese plate ဟိုအီနေပါမယ်နော်ဒါတော့အကင်လေပေါ့တို့တို့ဒါတော့ဒမ်ပလင်းနေပေါ့ဖတ်ထုတ်ကြောဖတ်ထုတ်ပြုတ်လို့မျိုးလေးအဲ့အကင်းနေဒါတော့ခုနထိတ်ကိုတော့ပြန်အောင်သွားပါပြီအစအဆုံးအထိလိုက်ပါကြည့်ရှုပေးရရောက်စီတိုင်းဟိုအားလုံးကျေးဇူးအထူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ပါဦးမယ်အားလုံးကျေးဇူးအထူးပါ